ปกติตำมันเนื้อเลือกขวดซอดเอาไว้มันนี่เลือกซื้อตัวเนี่ยพอเคลียบุกก็เดินกันเอาหูขวดซอดလာကြီးအစူတနေမစစ်လူကဆာယောလာလူကဆာယဟစ်တကစားပေါ်အဘုတ်တဲ့ကဆာယောအတိုင်တကွီကဆာယတခုတဖို့ကဆာယတဆူဆူဝနင်ကလောပါလို့ပွဲခရဘူဒူဘထဘခဒဘဟခဘကောဂဒီလူနိတကေတဘလူဒူမနီလားတနိငိုင်းအဲ့တော့ဒူတင်းတော့ထတ်တကူလူကပစလေကဆာယောအကလီထာလေကဆာယစုခရတကအဂီလားဘဘလနေကဆာစုခရီဒဂါဝီနေပွာအားကစင်ညာပါဝဒအဂရကလိုရနမေစီကွာလေပွာလတနာခရီတိတဖတ်တနောနေပွာစင်ညာဝဲအဂရအာမကဆာစုခရီနေမကဆမ်ဒရဂါလေဒဘဝဲလေအစင်ညာကဆာစုခရီအဂနေဝဲအာမဟောကုကလောတဖလညာခဲနေဘတ်တာဇလောတာလေကဆာစုခရီနေမင်းကဆာလောနေပွာအားကတန်တာပါပွာအားကနေနာဝဲစီအခုနေကဆာစုခရီတကအခင်းနေမတာရီတို့မလာယမင်းမင်းဘဖပွာလက်တန်ကဆာယူပါယမင်းပွာလက်တန်ကဆာစုခရီဘတကနေဘာတတိနေကပါသူပါသာလကဆာစုခရီတကဝဲအခွေဘမ်လလေပွာကပါဘူတော့ဘာတော့အော်လေဘမ်လပွာကပါစီတော့ပဒမလာကိုပေါ်အောလေပွားကပါကောလည်းကစားလည်းနေရကပါသူပါသာလို့အခုနေရတဲ့တဲကစားစခရစ်တလူဟဲလိုလို့ဟောခုခလို့ဒီပိုင်းနေဝီစီတဖတ်နေတဲချိုးဝဲတာဝီအားကနေတဲချိုးဝဲတာအခုနေပကကွာအဘုတ်တလလေချောချီတချိုးဘူးတော့ဘွယ်ပမေကွာလလေချောချီအပူနေကစားစခရစ်တကလူဟဲဒီပိုင်းနေဝိဒိတဖန်တက်ချိုးရတာလိမ္မာတာအစွတ်တချီအချုပ်လူရှိစနေတော်ရလေနေဝိခဲလအဲ့သလပေါ်ဒဂနီအေလကရေပွာလာစုကိနာကီအောတဖန်နေအတတဲဘကပူဖလဲဝဲလအမီယဟူလောဝိဒိတဖတ်တက်ချိုးရဝိခဲလအရောဝိခဲလအဲ့သလပွားတကနေအကြီးပွားတကနေမိနာကဆာစုခရအကြီးလားပစိဘလကဆာယွာလားကဆဲဒူတူလူပွားလေဆာချီတဆဖိုးဝေးလားဝီစီတမန်တဲချွေးဝီလောခင်းတယ်ကဆာစုခရဟဲလူရောဆာလားပွားကညောလေပလိပိစလို့ခီးအစဖို့ဟူဆူမညာလေပမေကွာကဒိုင်လကဆာစုခရဟဲလောဦးလဟောက်ခုခလွေးနေရွေးတာအနည်းသချီတဲ့စနီတူလာစနီတူကနေမတတခူးစော့တဲတတခူးစော့တဲဘခါတော့တကပမာသဆူမညာတိဖတဲဘခါရယောဘောမူတိဖဒအືအတလအနောကစရဝဲအေလဲအမီမီရှိယာယောဖူခွာခရစ်စာကစချခရစ်အတလလူတဲလောစာလူလူစနီတဝဝီလောခီကဆာယုခရိတေတာဆူမှုခိုလာကေတာဆူမှုခိုဝီလောခီအပလေအဘောတချိခါလခူရီဝဒနီဥကဒါကရတာလခရိတဂိုင်မီခရိကဆာလာခရိတဂိုင်မီမီရှိအလာခရိတဂိုင်နေမီဝဒကဆာလာလေအဝဒီဥအတဘောတချိခိကလေဟာလဟခုဒေါတပလညာပတေတီလာว่าแต่เออแต่โซเอาไว้สิปัวมันนามาพ่อเอาไว้สิปัวดื้อบ้าแล้วท้อปัวอยู่ตอนที่ว่าจีเออชิโตแกดอมาทุราติชุติจอเลิกก็จะชุกขึ้นเด็กเอาไว้แค่นี้ประเด็นนี้ก็จะชุกขึ้นสูรบ้าดับประเด็นนี้สับปะรดสับปะรดสูรบ้าบ้าบ้าสิบลึกใส่ว่าเลยประเด็นนี้เวลาตาบลูตาพ่อสูรเลยมุนีแค่ကဆာယောဟိ
ပွားခလခလလခရစ်တကဝီလတူစီတလပူဒီတော့ပကနေတာကိကကိဟခုဘကောကတဲ့ကပူဖလေလရာအောပပစိမလကဆာယောလာကဆိုင်ရှုခရစ်ပွေပလာဆွိလပွေခဲလနဲ့ပကပူဖလေတော်ဝဲလရာဘူးပွေကောကတဲ့ဒီတော့ပကနေတာကိကကိအောခဲနေကဆိုင်ရှုခရစ်အတမဝီလီဥဒိနာယာတိဖိုင်လပကပပစုပသာလပတောမူပူတခလလပတသီးဒီပါခဲနေယေဘခါဒကဆိုင်ရှုခရစ်လီယာတနည်းကြီးယေမီပွားဒီလက်တကလည်းအရိတုမလပတောမူပူတော့ဘွယ်ပွာလာစုကင်နာကေအော်တဖာနေကနေတောက်ကိကကိခဲလာဟောကုခလွန်ရိုင်းတလာရိတုတမီလက်တောက်ကိခောက်ကိလာတော့ဘွယ်နမူးစုတော့ခိုင်းနေကမာနေကောအော်ဒီလေတကလေဒီလေနေโอเคခဲ့လာလားတတကားမကထရွန်ကလဲလာရတော့ယူရကစားတယ်နဲ့ထရွန်ကလဲပါဟစ်တခွတ်တရဖရီလန်နေကခုထတရတာဦးလားဘာစနေတာဒိုဆဲလာလောက်ခိကတဘလလာမီဝရနစီဝီလောက်ခိတဖလာမီတော့နေနေကတီတလောဖလဲတာရီတို့မှာအခုနေကစားရှိခရနကစားတော့တဲတာတော်တော်လားလေယူဟာရှိတို့ခူအချဘလူရှိနူးနေတယ်ဗျာယစီဘတ်တဲဘတ်တော်တော်လောလောပွာလာစုကင်နိုင်တနေဘတ်တမုထူယူလောတန်နာတခိုင်ရရီတို့မာတော့ဘွယ်ဟုတ်တန်နာပမူလဟောက်ခလို့တဆူဘူးတော့အနိနူးရှိပြဲနေပပကွယ်စမေနာတကိစားပါစာဥပါလီဒီလိုခေါ်ချင်တယ်ဘကွယ်စမဲတော့တကိတပါဆောလာတောက်စုခလေတိမှာတကိထနေလပါအစစ်တော့ခါဝနေနေပေါ်ရလကိတာမစင်းဒီခစင်းဒီတပ်ဖလာမဲလန်တကစားမဲလဘပလန်တောက်မှုပူနေနခုတပ်ပေါ်ရလန်တကနာခရီအလောတို့လပါနတပ်ပေါ်ရစားလန်မှုစစ်တော့ခါတော့ဘွယ်နစည်းဝီလခီတပ်ပေါ်ရစားနမတစင်းတော့တမီလပါကိုနပစိဘလကဆိုင်ဝါတနင်္ဂနွေယွာကလကထားလက်တင်းတော့ထောက်ပွားလောယကမီနာဝဲပွားလောချုံမေချွန်နာဒေါ်နနာလေဂျီတာဘူတော့ဘာတော့ခဲနေမေအချွေရလေတာဥကီခောက်ကီစီယာမနီလက်ရှိကတဲ့နေပကပဟေတာချီဆပနောကစားပဂီရာဝဲကောကတယ်လောကစားစုခရမညာလာပပတိတကုနောတူရပါအခုနေတာရီတုတခါလပကပပတုပသာလယေစုကင်နာကေမတမတာလေယကနေတာဥခကေတိလကလေတဘိုလကဆမ်ဒရကလကမဆေရလေအာရီတုမနောကွယ်ယတဲတတလလလပူကွေဖာကြီးခါနေယမီပေါ်ရကလတနခရိနတဘလပါပါရှာနေကဆာယာဘလူးဖို့ခဆာရှိခွေတိုက်တာကွီပွေကြရအဆွိယသိညာကြီးလောအဝပတော်ပါလူကြရဒီရိုးမေဆုလို့ဆဲပူနေတာဇကရကိပွာလာအဥဘာသာလခဆာရှိခွေအိုတာဝဲနေမိတာလူလူပွေတို့လပွေဟောက်ကိုကောကတဲ့ခဆာရတူလို့ပွေတော့ပွေကောကတဲ့ခဆာရှိခွေမူလာလေဟောက်ကိုကောကတဲ့ခဲကိပေါ်ရလာကိအသာလေကနီတကကိအဝရကဆာချုခရတပတိပွားဖူခဲမှုကမဲကပတိပွားလအလူကလေကမလတကွာထွက်လပါတမီပါကဆာချုခရအဲဟောက်ခုပိုနိုင်ရတိတဖဒီစောပုကဲကေပေါ်ရလကိပတာစီအောကောကတဲလကဆာချုခရတူလနိုင်ရကောကတဲလနကဲကီလခထမညာလနကပေါ်ရလကိသာလယစီဘလကဆာယာယနကဆာနယယပေါ်ရလဘကေယစာကလရီလယတကလစီရီပါယမစီဝပလိုက်တနာခရီဝနေယစီဝရလခီယကတိဖလဲအော်ရီဒိုမာတော့ပွဲလေခေဘရီယပူနေပေါင်ညောနေခတိဘလောတိဝီလက်တစညောလောပဝဲနာယခရီဖိုပလာစုကနခစခရီတပနေတစညောတပခါရပွဲပါတော့ပွဲခူစဖလတပခါရပွဲပါပမီပွာမခုပူပခါတော့ကြဆခရီလာ
မိမိပေါ်ခရစ်ဖို့နော်နော်လားအက်ဆာရှုခရစ်မိမိပေါ်ခရစ်ဖို့နော်နော်လားသုလသနဲ့တာလကဟဲပွားဒီပကလီမူဆုထဲလေတာစီတာပွားတာစီစရိုအိုထဲလေတာလဘကွာစမေတောက်တော့ထဲလေပါစနဲ့ခပ်လေခရစ်ဦးလဘပူဟိုနေပရဘကွာစမေတာကောတာခဲတောက်တော့နော်ပမူခညာဤခဲကတဲ့ခါအဝတ်တလေနေခရစ်မနီတာလဘကွာခဲလာခဆာရှုခရစ်ပူဝလာဆွေနေအလူပွေထူမှာတော့ဘယ်တနည်းရဲ့ရစ်စစ်လေးကစားရလေဒီတဲပါတီတာခူးဆော့လေခစားချုပ်တက်လေဟဲလာဟီဒီပါအပေါ်ဆက်စီလေဟောက်ခုခလေလေကွေခလဆော့တော့ဒီပါစီကတော့မောခစားရတဲ့တကွီတာခုရဖို့နော်ကလောပါလေတော့ဘွေကောင်းကနေအလူမီတကေဝတူမနေနော်